ဒီနေ့ကျွန်တော်ပြောမယ့်ဟာတော့ glucose homeostasis ပါ glucose homeostasis ပါကျွန်တော်ပထမဆုံးဒီမေးခွန်းလေးနဲ့စလိုက်မယ်ပေါ့နော်လူတစ်ယောက်ကတဲ့အစာမစားဘဲနဲ့ပေါ့နော်ရေတော့ပေးတာမယ်အစာတော့လုံးဝမစားရအောင်ဆိုဘယ်နဲ့ရက်ဒါမှမဟုတ်ဘယ်နဲ့လတော့ဘယ်နဲ့နှစ်လောက်အတက်ရှင်နိုင်မှုထင်တယ်ပေါ့ဒီမေးခွန်းလေးကိုအရင်ဆုံးချက်ပေါက်ထဲမှာဖြည့်ပေးလို့ရပါတယ်ဒီကတော့အငတ်ခံမယ်အငတ်ထားမယ်ဆိုရင်လောက်အတက်ရှင်နေပေါ့နော်3ရက်20ရက်好难。ကျွန်တော်ဒီ presentation အစုံမှာအဲ့ဒါပါဘယ်လောက်လဲဆိုတော့ကျွန်တော်အဖြေရှာပါရအောင်နော်ဆက်သွားမယ်ဆိုတော့ကျွန်တော်တို့ဒီနေ့ကိုတော့ glucose homeostasis ပေါ့ကျွန်တော်ဒီ glucose တွေကိုကျွန်တော်စားလိုက်တယ် glucose ကခန္ဓာကိုယ်ထဲမှာတွေ့ရ journey ကဘယ်လိုလေးလဲဆိုတာနေပြန်ဆက်ပါကြည့်မယ်နော်ကျွန်တော်စားလိုက်တယ်ပေါ့ထမင်းတွေစားလိုက်တယ်အခုလည်း breakfast တွေစားပြီးပါလာတော့ပြီတော့နော် breakfast တွေစားလိုက်အခုအဝါလုံးကြီးကတော့အဲ့ starch တွေဒါမှမဟုတ်လေကျွန်တော်စားလိုက်တဲ့ကစီဓာတ်တွေအကုန်လုံးရောက်လာမယ်ပေါ့နော်ရောက်လာရင်ကျွန်တော်တို့ရဲ့ဒီယာကြီးကတော့ GI tract ကြီးပေါ့နော်အဲ့ဒီ color brown color ကြီးတော့ GI tract GI tract ထဲမှာအဲ့ဒီအကြီးကိုကျွန်တော်တို့က enzyme ပေါင်းများစွာနဲ့ကျွန်တော်ဖြိုခွဲလိုက်တော့အလုံးတစ်သေးလေးတွေရလာတယ်ဒီက monosaccharide ပေါ့ monosaccharide ထဲမှာဆိုရင်တို့ glucose တွေရှိမယ် fructose တွေရှိမယ် galactose တွေရှိမယ်ပေါ့အဲ့လိုမျိုး monosaccharide form ဖြစ်လာပြီဆိုရင်ကျွန်တော်တို့က absorb လုပ်လို့ရပြီဘယ်ကနေ absorb လုပ်လိုက်လဲဆိုတော့ GI တွေကနေပြီးတော့ portal blood နဲ့ absorb လုပ်လိုက်တယ်ဘယ်ကိုယူသွားလဲဆိုရင် liver စီကိုယူသွားတယ်နော်ရင်းရအောင်တော့ liver ပေါ့နော်အသေးလေးကိုရောက်သွားမယ် liver ထဲမှာကျွန်တော်နှစ်ခုလုပ်လို့ရတယ်နော် liver ကြီးကအဓိကနှစ်ခုလုပ်တယ်တွေးထဲက glucose တွေကိုသူယူမယ်ထိန်းထားမယ်withdraw carbohydrate from the blood ဒါမှမဟုတ်ရင်လိုအပ်မယ်ဆိုရင်ဒီ glucose တွေကိုတွေးထဲကို into the systemic blood ထဲကိုပြန်ပြီးတော့ထည့်ပေးမယ် liver ရဲ့အလုပ်လုပ်မဲ့အဓိကအကြောင်းတစ်ခုပေါ့နော် liver လိုအပ်တဲ့ glucose တွေကိုသူ့အတွက်သူယူရင်ယူမယ်မဟုတ်ရင်ပြန်ပြီးတော့တွေးထဲကိုပြန်ထည့်တာမျိုးရှိမယ်ဒီတွေးထဲကိုပြန်ထည့်လိုက်တဲ့ glucose ကနောက်ဆုံးဘယ်သူစီသွားမလဲဆိုတော့ tissue တွေစီကိုသွားမယ် tissue ဆိုတဲ့ဟာ all body tissue ပေါ့နော် tissue တွေကလည်း muscle တွေလည်းဖြစ်နိုင်တယ်နောက်ဆုံး brain တွေလည်းဖြစ်နိုင်တယ်နော် tissue တွေစီကိုပြန်ပေးမယ်ပေးတဲ့အချိန်မှာဟော်မုန်းတစ်ခုကအမြဲတမ်းအလုပ်လုပ်ပေးတယ် insulin နော်ဒါကြောင့် insulin က hypoglycemic hormone နော်သူကဘာလဲဆိုတော့တွေးထဲမှာ glucose များနေရင်တွေးထဲက glucose ချအောင်လုပ်ပေးတယ် on the other hand မှာကျတော့သူက anabolic ဆိုတဲ့အတွက်ကြောင့် synthetic တွေခန္ဓာကိုယ်ထဲက muscle တွေပွားအောင်လို့ဖတ်တွေကို synthesis လုပ်တာတို့အဲ့လိုလုပ်တဲ့နေရာမှာ insulin ကပါတယ်ပေါ့နော်နောက်ဆုံးကြရင်တော့ဗာလေတချို့ glucose တွေ kidney ကနေစွန့်ဖို့လုပ်တယ်ဒါပေမဲ့လည်းတော်တော်များများတော့ glucose ကပြန်ပြီးတော့ပဲ reabsorbed into the systemic circulation ပြန်ဖြစ်သွားတယ်တော်များတော့အဖြစ်တော့မပါဘူးပေါ့နော်တွေးထဲမှာ glucose မများနေဘူးဆိုရင် kidney ကနေစွန့်လိုက်တဲ့ urine ထဲမှာ glucose ပါလာတဲ့အကြောင်းမရှိဘူးအဲ့တော့ glucose လေးရဲ့ journey ပေါ့နော်သူကဒီလိုမျိုးခန္ဓာကိုယ်ထဲကိုရောက်လာတယ်ဆိုတော့စားလိုက်ရတာနေအဲ့ဆိုရင်ကျွန်တော်တို့ကဒီဘက်ဒီအောက်ကနှစ်ခုပေါ့နော်အဲ့လောက်ဆက်ပြီးတော့ discuss လုပ်ပါကြမယ်အဲ့ခုနကပြောရဲ liver တဲ့အလုံးနှစ်ခုလုပ်တယ် carbohydrate ကို withdraw from the blood တွေးတွေကနေပြီးတော့ glucose တွေကိုသူယူရမယ်ပြီးွားရင်လိုအပ်လာရင်အဲ့ liver ကနေပြီးတော့ glucose ကိုတွေးတွေကိုပြန်ထည့်မယ်အဲ့တော့ကျွန်တော်တို့ပြန်ကြည့်တော့ဒီဘက်မှာliver cell ကနေခုနပြော monosaccharide တွေနော်ပုံမျိုးစုံတူတူကယူလို့ရေး galactose တို့ fructose တို့ယူလိုက်တယ် liver ယူလိုက်ပြီးွားရင်သူတို့ကဘာပြောင်းပေးလဲဆိုတော့ glucose ကိုလည်းသူကပြောင်းပေးနိုင်တယ်ပြီးရင် glucose ကိုကျွန်တော်တို့ကတင်ထားခြင်းလားတင်ထားခြင်း glucose ကို glycogen ဆိုတဲ့ပစ္စည်းပြန်ပြောင်းတယ်
အဲ့ဒါကို glycogenesis လို့ခေါ်တယ်glucose ကို glycogen ပြန်ပြောင်းတယ်ဆို glycogenesis လို့ခေါ်တယ်ဘလို့မကြားရအောင်ဆိုလို့ကြားလားမသိဘူးကြားလားမသိဘူးမကြားဘူးတရားပြောတာလို့ကြားလို့ဘောကြားလားဟုတ်ကြားပါရှင် ကြားနော် ဟုတ်ကြား connection ကြောင့်တင်နော် ဟုတ် တချို့ကြောင့်ကျွန်တော် glucose ကို glycogen အနေနဲ့တင်ရင် glycogenesis တချို့ကြောင့် glucose ကိုကျွန်တော် energy ပြောင်းပြလိုက်တယ်အဲဆို glycolysis လုပ်လိုက်တယ်ပေါ့ပြီးတော့ဒီမှာကွက်လက်လေးခြံထားရဲဆိုတာဘာလဲဆိုတော့ glucose တွေကိုကျွန်တော်ကအစီအနေနဲ့တွားသိမ်းတာလေးရှိမယ်အဲဒါကြောင့် liver အပြင်တခြားတော့ fat adipose tissue တွေကနေလည်းသူတို့လုံမှာဆိုတော့နည်းနည်းကွက်လက်ခြံထားပြီးတော့ဒီလိုထည့်လိုက်တယ်အဲ့တော့အဓိကတော့ withdraw လုပ်တဲ့အထဲမှာသူက glycogen လောက်တာပါမယ် glycolysis ဆိုပြီး energy ထုတ်ပေးတာပါမယ်ဒီဘက်မှာကျတော့ glucose ကိုတွေးထဲကိုပြန်ထည့်တယ် glucose ကိုတွေးထဲကိုပြန်ထည့်တယ်ဆိုတဲ့အချိန်မှာခုနကလုတ်ပြီးသား glycogen တွေကို glucose ပြန်ပြောင်းပြီးတော့ glucose ကိုတွေးထဲထည့်လိုက်တာရှိတယ်အဲ့တော့ glycogen ကို lysis လို့ခေါ်မယ်တချို့ကကြတော့တခြားတော့ glucose နဲ့မဆိုင်ဘူးပေါ့နော် non carbohydrate source non carbohydrate source ဆိုတာ protein တွေဖြစ်နိုင်တယ် protein ကနေရတဲ့ amino acid တွေအဆီကနေနော် fat ကနေရတဲ့ကောင်တွေအဲ့ propionic ကိုတို့ပါလို့ဆိုတော့ glucose ပြန်ပြောင်းတယ်အဲ့ဒါဆိုရင် gluconeogenesis လို့ခေါ်တယ်အဲဆိုရင်ဒါ glucose ရဲ့ journey ကိုဆက်ကြည့်မယ်ဆိုရင် glucose က tissue တွေစီရောက်ဝိုင်းတချို့က oxidize ဆိုတာဘာလို့ပြစ်လိုက်လဲဆိုတော့ glucose ကိုကျွန်တော် energy ပြောင်းပြစ်လိုက်တယ် glycolysis ဆိုရင်ကျွန်တော် energy ရလာမယ်နောက်တစ်ခုကကြာဒီအောက်ကနံပါတ်2က HMS pathway HMS pathway ကကြာတော့ဘာကြီးထုတ်ပေးလဲဆိုတော့ဒါတော့ဟို recall ပုံစံပဲပေါ့နော် HMS pathway ဆိုသူဘာကြီးထုတ်ပေးလဲဆိုရင် ribose sugar တို့ DLC ribose sugar တို့ကျွန်တော်တို့ဘယ်မှာသုံးလဲဆိုတော့ DNA မှာသုံးမဲ့ကောင်တွေသူတို့ပြန်ထုတ်ပေးတယ် uronic acid pathway ကလည်းတခြားတော့ glucuronic acid တွေဘာတွေတခါထွက်လာတယ် glucuronic acid တွေကကြာတော့ mucopolysaccharide တွေလောက်တဲ့အထဲမှာပါတယ်ပေါ့နော်အဓိကတော့ဒီဟာပဲ focus လုပ်ချင်မှာနော် glycolysis ဆိုရင်တို့ energy ထုတ်ပေးတယ်တချို့ကြတော့တချို့ glucose တွေကိုကျွန်တော် glycogen အနေနဲ့ store လုပ်တယ်တချို့ glucose တွေကြတော့ကျွန်တော်အဆီပြောင်းပြစ်တယ်တချို့ glucose တွေကိုကြတော့ amino acid ပြောင်းပြစ်လိုက်တယ်ပြီးတော့တခြားသော carbohydrates တွေကိုကျွန်တော်တို့က glucose ကနေပြောင်းလို့ရတယ်တစ်က ribose and DLC ribose အဲ့ဒါတကယ်တော့ HMS pathway ကနေထွက်လာတဲ့ကောင်တွေပဲနော် ribose DLC ribose ဆိုတာနှစ်ကကြတော့ fructose fructose ကိုဘယ်မှာပြောင်းလဲဆိုတော့ glucose ကနေ fructose ကိုကျွန်တော်တို့ရဲ့ testis ထဲက seminal tubules တွေပေါ့ seminal fluid ထဲမှာပါဝအောင်လို့အဲ့ဒီမှာ seminiferous tubule တွေရှိရလေ testis ရဲ့ seminiferous tubule တွေမှာ glucose ကနေ fructose ပြောင်းပေးတယ်တဲ့ဒါကြောင့် just for knowledge ပေါ့နော် semen ထဲမှာဆိုရင် fructose တွေအများကြီးပဲပါသွားတယ်ပြီးတော့ဒါတွေလည်းသူတို့ပြန်ပြောင်းပေးနိုင်တယ်ဥပမာ galactose ဆိုရင်သူကဘာလဲဆိုတော့ female mammary gland မှာပြောင်းပေးမှာပေါ့ glucose ကို galactose ပြောင်းပေးမှာဒီဘက် 5 ကတော့ခုနကပြော uronic acid ကနေထွက်လာမယ် product နော်အဲဆိုကျွန်တော်တို့ကတစ်ခုချင်းစီနည်းနည်း recall ပြန်ခေါ်ကြည့်မယ်တော့ glycogen glucose ရဲ့ storage form glycogen တဲ့အဲဆိုဘာဖြစ်လို့ဘေးစရာရှိတာဘာဖြစ်လို့ glucose အတိုင်းမတိန်လဲပေါ့နော်ဘာဖြစ်လို့ glycogen ပြောင်းပြီးတိန်နေသေးလဲပေါ့ဘာဖြစ်လို့ဖြစ်လဲဆိုတော့တဲ့ glycogen ဖြစ်သွားရင် glycogen က glucose လောက် soluble မဖြစ်တော့ဘူး glycogen ကတိတ်ပြီး soluble မဖြစ်တော့ glycogen store လုပ်ထားတဲ့မြာ glycogen ဒီရေဆွဲနိုင်တဲ့ကုန်တက်တိအဲ့လောက်မရှိဘူးရေဆွဲနိုင်တဲ့ကုန်တက်တိမရှိတဲ့အတွက်ကြောင့် liver ကြီးက glycogen တွေပိုတိန်လိုက်လို့ဖောင်းကားလာတဲ့အကြောင်းမရှိဘူးဒါကြောင့် nambah 1 reason ကအဲ့ဒါကြောင့်တိန်နေနောက်တစ်ခုက glycogen ဖြစ်ပြီးသွားရင် glycogen က very easily broken down by hormones တွေ enzyme တွေနဲ့တို့ပြန်ပြီးတော့ဖြိုးခွဲလို့ရတယ်တဲ့အဲကြောင့်လိုအပ်တဲ့အချိန်တိုင်းမှာ glycogen ကနေ glucose ပြန်ပြောင်းလို့ရတဲ့အတွက်ကြောင့် glycogen နဲ့ store လုပ်တယ်အဲ့တော့ glycogen ကို store လုပ်ထားတာအကြီးကနေရနှစ်နေရာတော့ liver နဲ့ muscle တခြား tissue တွေမှာလည်းတိန်းနေနော် limit တွေက liver နဲ့ muscle နဲ့ရှိတယ် liver မှာတိန်းထားတဲ့ glycogen ဆိုရင်ကျွန်တော်တို့ကသွေးထဲမှာ glucose လိုတိုင်း only immediately available ဖြစ်တယ်တွေးထဲမှာ glucose ဆိုတာနဲ့ liver glycogen ကနေတန်းပြောင်းပေးလိုက်လို့ရတယ်ဒါပေမဲ့တစ်ဖက်မှာ muscle မှာရှိတဲ့ glycogen တွေကကျတော့ they cannot directly contribute to blood glucose
တွေးထဲမှာ glucose ဆိုလာရင် muscle စီကယူလို့မရဘူးဘာဖြစ်လို့လဲဆိုတော့ enzyme တစ်ခုမရှိနေလို့ပေါ့နော် muscle glycogen ကိုတန်းပြီးတော့ blood glucose ပြောင်းလို့မရဘူးဒါပေမဲ့သူ့အတွက်ပဲသူတုံးလို့ရတယ် muscle glycogen ကခြားတော့အဲ့တော့တွေးထဲမှာ glucose ဆိုလာရင်ဘယ်သူစီကယူရမလဲဆိုရင် liver glycogen စီကအဓိကယူရမယ်။ဒါကြောင့်နောက်ဆုံးမှာပြောထားတာတော့ glycogen ကတဲ့အများနဲ့ static မဖြစ်နေဘူး။တူတီလိုအပ်ရင်လိုအပ်တယ်လို့ glucose ကိုပြောင်းအောင်မယ်။နော် liver မှာဆိုရင် glucose ကိုပြောင်းအောင်မယ်။ muscle မှာဆိုရင်တော့သူကတွေးထဲက glucose အထိမရောက်နိုင်တဲ့အတွက်ကြောင့်သူ့အတွက်သူ energy တုံးဖို့အတွက်ပြောင်းပေးရမယ်။တော့ glycogen ပြောနေတာဘာကောင်လဲပေါ့နော် glycogen ဆိုတာဒီလို structure မျိုးရှိတယ်တဲ့နော် short အဲ့မှာဟိုးအလဲကအပြာရောင်ပုံပုံလေးကတော့တကယ်တော့ glycogenin လို့ခေါ်တယ်အဲ့ glycogenin ဆိုတဲ့ကောင်မှာအလုံးလေးတွေတစ်လုံးပြီးတစ်လုံးကတ်သွားနော်တစ်လုံးပြီးတစ်လုံးကတ်သွားတယ်တခြားတွေကျရင်သူတို့ branch တွေကွဲသွားတယ်အဲ့လိုမျိုးကိုသူက rapidly လုပ်ရင်နဲ့ဒီလိုအကြီးကြီးတစ်ခုရလာglycogen ဆိုတာလူတွေ animals တွေမှာပေါ့နော် glycogen အနေနဲ့ထိန်းထားပြီးတော့ starch ကကြတော့အပင်မှာဒီလို structure မျိုးပဲပေါ့နော်နည်းနည်းတူတဲ့အဲ့ဒါ starch အနေနဲ့ထိန်းထားတယ်အဲဆိုကျွန်တော်တို့က forward ဆိုရင် glucose ကနေ glycogen ပြောင်းရင် glycogen ကိုလှုပ်လို့ glycogen genesis ဖြစ်သွားမယ်နော် genesis ဆိုတာလှုပ်တာ synthesis of glycogen ကိုပြန်ဖြတ်ရင်ကြတော့ glycogen lysis ဆိုတာပြန်ဖြတ်လိုက်တာ glycogen ကို glucose ကိုပြန်ဖြတ်အောင်လုပ်လိုက်တာနောက်တစ်ခုကဒီနှစ်ခုလုံးတစ်ပြိုင်တည်းဖြစ်နေလို့မရအောင်တစ်ခုဖြစ်နေရင်နောက်တစ်ခုကရပ်ထားအောင်ဆိုရင်ဒီပတ်ဝေးကိုကြည့်တော့ဗာလဲဆိုတော့အောက်ကနေနည်းနည်းလေးပြောလိုက်မယ်ခုနကကျွန်တော်ရှိပြီးသား glucose တွေနော် GI တွေကနေစားလိုက်တော့ရောက်လာတဲ့ glucose တွေ liver ထဲမှာသူတို့တွေကို glucose 6 phosphate တက်ပေးလိုက်တယ်နော် phosphate ဆိုတဲ့ပစ္စည်းတက်ပေးလိုက်တယ်အဲ့ phosphate ကဘာဖြစ်လဲဆိုတော့အပေါ်မှာထွက်1 phosphate ပြန်ပြောင်းလိုက်တယ်ပေါ့ပြီးွားရင်သူကဘာလုပ်ချင်လဲဆိုတော့ glycogen လုပ်ချင်ဒီပတ်ဝေးအတိုင်းသူကတက်သွားအောင်ဟိုမှာ glycogen ဖြစ်သွားမယ်ဖြစ်တော့အောင်သူကအရင်ဆုံးသူကဘာလုပ်ရလဲဆိုတော့ UTP ဆိုတဲ့ပစ္စည်းနဲ့ပေါင်းတယ်နော် UTP ဆိုတာကဒီ uridine ကဟိုအကောင်တွေနဲ့ arginine တို့ cytosine တို့ DNA တွေအကောင်တွေတူပဲเนาะဒါပေမဲ့သူကတော့ UTP เนาะ triphosphate တက်ထားတဲ့ကောင်အဲ့ဒါနဲ့သူကပေါင်းလိုက်တော့ UDP glucose ဖြစ်သွားတယ်နောက်ဆုံးကျခုနကပြောတယ်လေအပြာရောင်အလုံးလေး glycogen နေဆိုတဲ့နေရာမှာဒီ UDP glucose တစ်လုံးစပေါင်းလိုက်ရင်စ formation လုပ်လို့ရတယ်ခုနအရှိပုံမှာအလုံး glycogen တွေမှာခုန glucose UDP တက်ပြီးသား glucose တစ်လုံးလာပေါင်းလိုက်သူကစပြီးတော့ extend လုပ်လို့ရအဲ့ကနေတဖြည်းဖြည်းနဲ့ extend လုပ်သွားမယ်နောက်ဆုံးမှာ glycogen synthase ဆိုတဲ့ enzyme ကိုတုံးလိုက်တယ် branching တွေထည့်တယ်ဒါဆိုရင် glycogen ဖြစ်သွားမယ်ဒီပတ်ဝေးကဘာလုပ်ပေးရလဲဆိုတော့ glucose ကနေ glycogen လောက်တော့ဒီဘက်ပတ်ဝေးကိုဘာလို့ခေါ်လဲဆိုရင် glycogenesis လို့ခေါ်မယ်နော် glycogenesis ကဒီလိုမျိုးလမ်းကြောင်းနဲ့တက်သွားမယ်အချက်မှာ glycogenesis ရဲ့ enzyme ကတခုတည်းမှတ်မယ်ဆိုရင် glycogen synthase ပေါ့ glycogen လုံးမဲ့ enzyme glycogen synthase သူ့ကြောင့်ဘယ်သူကဘာလုပ်ပေးလဲဆိုတော့ insulin ကနှုတ်နှစ်ခုဆိုတော့အောင်းဖြစ်သွားရပေါ့နော် insulin stimulate အဲဆိုရင်ကြိုက်သွားပြီ insulin ကဘယ်အချိန်မှာလုပ်မလဲဆိုတော့ခုနကပြောတော့ insulin ဒီ anabolic နော်သူဒီပစ္စည်းတွေကိုလုပ်ပေးရမယ်တွေးထဲက glucose ကိုနည်းအောင်လုပ်မယ်ဒါဆိုတွေးထဲက glucose ကိုနည်းအောင်လုပ်ပြီးတော့ glycogen တွေနဲ့ store လုပ်လိုက်တာဒီဘက်မှာပုံပြန်ပြထားနော် insulin ဒီ stimulator glycogen မှားနေနော် glycogen synthase ပေါ့နော် glycogen Y ဖြစ်မှာ glycogen synthase ကို stimulate လုပ်တယ်အဖက်မှာ glycogen ကိုပြန်ပြီးဖြုတ်ခွဲခြင်းကျတော့ glycogen enzyme နာမည်ကတော့ phosphorylase ပေါ့နော် glycogen phosphorylase နဲ့ဆိုပြန်ဖြတ်လိုက်တယ်ဒီကောင်ကဒီအောက်ပြန်ဆင်းတယ်နော်ပြန်ဆင်းတယ်ဒီမှာဒီ enzyme ရှိမှ cis ကိုဒါပြောင်းလို့ရတယ်မာဆယ်မှာဒီ enzyme မရှိတော့ပြောင်းလို့မရအောင်ဒါကြောင့်မာဆယ်က glucose အထိမရောက်ဘူး liver မှာဆိုရင်တော့ glucose အထိရောက်ဒီပတ်ဝေးကို stimulate လုပ်မဲ့ hormone တွေကြောင့်ဘာတူတွေလဲဆိုတော့ကျွန်တော်တို့မှာ G နှလုံးရဲ့ C နှလုံးရဲ့မှတ်ထားလို့ရတယ်ပေါ့နော်
glycogen ရဲ့ growth hormone ရဲ့ cortisol ရဲ့ပြီးတော့ steroids ပေါ့နော် corticosteroids ကတူပဲခေါ်အမင်းဆိုအဲ့ဂျီနှလုံးစီနှလုံးကကြတော့ဒီဘက်ပတ်ဝေးကို stimulate အဲ့အချိန်မှာဆိုဒီနှလုံးအဲ့လေးကောင်ကမလုပ်ရမယ်ဆိုဒီ glycogen synthase ကို inhibit လုပ်နေပေါ့နော်အဲ့ဆိုဒီပတ်ဝေးက activate ဖြစ်သွားမယ်ဒီဘက်ပြောနေတဲ့ပတ်ဝေးကဒီပတ်ဝေးအဲ့တော့အဲ့နှစ်ခုလုံးကပြန်ပြီးတော့ပြောရင် it's not a reversal သူ့ပတ်ဝေးနဲ့တူသွားတာစဝိုင်းပဲနော်အပေါ်က enzyme တူတုံးပြီးစဉ်းတာမဟုတ်တဲ့အတွက်ကြောင့်ဒီက separate pathway နောက်တစ်ခုပြောတာဒါဆိုရင် glucose ကနေ glycogen က during feeding ပေါ့အစာစားနေတဲ့အချိန်မှာဖြစ်ပြီးတော့ glycogen ကနေ glucose ပြောင်းတာကကြတော့ fasting အချိန်မှာဖြစ်မယ်နောက်ဒါဆိုရင် glycogen နဲ့ပတ်သက်တဲ့ glycogenesis ပေါ့ glycogenolysis ကိုပေါ့ record ပြန်ရပါမယ်နော်ပြီးွားနောက်တစ်ခုကကျတော့ gluconeogenesis ကကြတော့ neo ဆိုတဲ့အတွက်ကြောင့် glucose မဟုတ်တဲ့ပစ္စည်းတွေပေါ့ကျွန်တော်တို့ new လို့မှတ်လိုက်တယ်နော် glucose မဟုတ်တဲ့တခြားပစ္စည်းတွေဘာတွေလဲဆိုတော့ amino acid တွေပါမယ် fat တွေပါမယ်အဲ့ဒီကနေမှ glucose ကိုလာလုပ်တာတော့ non carbohydrate source ကနေ glucose ကိုပြောင်းရင် gluconeogenesis ကိုခေါ်မယ်တော့ဒီမှာပတ်ဝေးကြီးပဲရှိတယ်အဲ့ရောကြီးသေးတော့မသွားပါဘူး။ပေါ်ကနေစပြီးတော့ကြည့်လိုက်ရင်ဒီ glucose ကနေဒီမှာရှုပ်တွေအများကြီးနဲ့အောက်ဆုံးမှာဒီ pyruvate အထိရောက်အောင်လုပ်ရင်အဲ့လား glycolysis ပေါ့ glucose ကနေ energy ထုတ်ဖို့အတွက်လုပ်နေတဲ့ line နော် glycolysis ဆိုပြီးအောက်ထိရောက်သွားမယ်။ pyruvate ကိုနောက်ဆုံးကြတော့ဗာလဲဒါ mitochondria တွေကိုထည့်မယ်ထည့်ပြီးွားရင် cycle လည်မယ်နော် citric acid or Krebs cycle လည်လိုက်မယ်ဒါဆို energy တွေထွက်လာမယ်အဲဆိုရင် glucose ကနေ energy ရအောင်လုပ်ဖို့အတွက်ဆိုရင် glycolysis လုပ်တယ် glycolysis က during feeding မှာပါမယ်နော်စားထားမယ်ဆိုရင် glucose ကနေ energy ရမယ်အခုပြောချင်တာ gluconeogenesis နော် gluconeogenesis ဆိုတာ carbohydrate မဟုတ်တဲ့ပစ္စည်းတွေကနေ glucose ပြန်ဖြစ်ချင်တာသူ့ရဲ့ target ကဒီအပေါ်ဆုံးက glucose ကိုပြန်တော့တာတော့ carbohydrate မဟုတ်တဲ့ source တွေကဒီပုံထဲမှာဆိုရင်ဒီအနီရောင်လုံးလေးရှိတယ်အစိမ်းရောင်အလုံးလေးတွေရှိတယ်အစိမ်းရောင်အလုံးလေးတွေကြောက်ဒီကောင်တော့ပါမယ်ပေါ့ဒီ S လေးပါတို့တွေအကုန်လုံးကအပေါ်တက်ချင်တဲ့ဒီနားမှာ reversible error တွေတော့ရှိတယ် reversible ဖြစ်တဲ့အတွက်ကြောင့်တန်းတက်လို့ရတယ်ဒါပေမဲ့ reversible မဖြစ်နေတာဒီတုံးနေရဒီတနေရရဲ့ဒီနေရရဲ့ပြီးတော့ဒီနေရရဲ့အဲ့တုံးနေရ reversible မဖြစ်တော့သူတို့တွေကိုတက်ကြော်ခွနိုင်အောင်လို့ enzyme လေးတွေသူကရှိတယ် gluconeogenesis မှာတုံးမဲ့ enzyme လေးတွေအဲ့ enzyme တွေကိုအသေးစိတ်တော့မပြောတော့ဘူးအဲ့တော့သူတို့ကဘာလဲဆိုတော့ gluconeogenesis ဖြစ်ဖို့ဆိုရင်ဒီအနီလုံးတွေအစိမ်းလုံးတွေကတက်ဆိုင်ရာပစ္စည်းတွေကိုပြောင်းဒီမှာတက်ဆိုင်ရာပစ္စည်းတွေသူတို့ပြောင်းလိုက်တယ်ပေါ့ပြီးွားရင် mitochondria တွေကနေပြန်ထွက်မဲလိတ်ဆိုတဲ့ကောင်နော်အောက်မှာမဲလိတ်ဆိုတဲ့ကောင်ကနေပြန်ထွက်အပေါ်ပြန်တက်ဒါဆိုရင်ဒီခုန first step ဒီ pyruvate ကနေဒီကောင်ပြောင်းချင်တဲ့ဟာပြောင်းလို့မရနိုင်ဘူးဘာဖြစ်လို့ reversible error မဟုတ်နေတော့ပြောင်းလို့မရရင်ဒီလိုနည်းနဲ့ပြန်ပြောင်းပြီးွားရင်အပေါ်ပြန်တက်သွားရင်နောက်ဆုံးမှာဖြစ်သွားတယ်ဆို glucose သွားမယ်ဒီ enzyme တွေကိုတုံးပြီးတော့ဗောနော် glucose ဓာတ်တွေကိုတုံးပြီးတော့အပေါ်ပြန်တက်သွားမယ်အဲ့ဒါ this is gluconeogenesis ပဲ gluconeogenesis ဆိုတာဒီ glucose မဟုတ်တဲ့အနီလုံးတွေအစိမ်းလုံးတွေကနေအပေါ်ထိပြန်တက်ရင် glucose ထိပြန်ဖြစ်အောင်လုပ်တာ gluconeogenesis လို့ခေါ်တယ် gluconeogenesis ကလည်းစဉ်းစားကြည့်တော့ဘယ်မှာပဲသူကအလုပ်ကိုလုပ်နေဆိုတော့ fasting နော် fasting လုပ်နေတဲ့အချိန်မှာပဲခုနကဒါ enzyme ကောင်ပေါ့နော်ပို့ပြီးတော့အလုပ်လုပ်တယ် fasting ဆိုတော့သူနဲ့တက်ဆိုင်တဲ့ hormone ကဒီကောင်လေးခုနကပြောရဲ glucagon catecholaminé epinephrine ဆိုတာ catecholaminé ပဲနော် growth hormone တို့ steroid cortisol နော်အဲ့ကောင်တွေက inducer ဆိုတာ enzyme တွေကိုများလာအောင်လည်းလုပ်ပြီးပြင် activate လဲ glucagon တွေဆိုရင်လုပ်ပေးလို့ရမယ်
နောက်တစ်ခုဒါဆို gluconeogenesis ကိစ္စလည်းပြန်ရသွားမယ်နော်ပြီးရင်နောက်တစ်ခုကကြတော့ lipid အနေနဲ့သိမ်းမယ်ပေါ့ lipogenesis ကျွန်တော်အခုပြောပြီးသွားတာ glycogen နဲ့ပတ်သက်ပြီးပြောရနော် glycogen ကို glycogen store လုပ်လို့ရမယ် glycogen ပြန်ဖြတ်လို့ရတယ်ပြီးသွားတော့တခြားတော့ other non carbohydrate source ကနေပြီးတော့ glucose ကိုပြန်ပြောင်းလို့ရမယ်အခုနောက်ထပ်တစ်မျိုးထပ်တက်တော့ lipid ဖွဲ့မယ်နော် lipogenesis ကလည်းတကယ်တော့အခြေကြီးပဲပေါ့နော်အခြေကြီးထဲမှာတကယ်တော့သူကဘာလဲဆိုတော့ acetyl-CoA ဆိုတဲ့ပစ္စည်းကို acetyl ဆိုတာကာဗွန်နှလုံးပါတဲ့ acetyl-CoA ဆိုတဲ့ပစ္စည်းကို palmitic acid ကိုပြောင်းမှာ fatty acid palmitic acid ကိုပြောင်းမှာခုနကပုံမှာပြန်ကြည့်ရင်ဒီအကောင်သူ့ကိုဒီကောင်ပြန်ပြောင်းမှာဒါပေမဲ့ဒီပုံမှာကြည့်လိုက်ရတဲ့တည်တယ် reversible error မဖြစ်ဘူးအဲ့တော့သူကလည်း complex ပတ်ဝေးတစ်ခုနဲ့သူသွားမှာပဲနော် cytosol တဲ့ဒီသူပြန်ရအောင်သွားရမယ်ဒီလို system တွေရှိတယ်ပေါ့နော်ဒီကတော့ acetyl-CoA mitochondria ထဲရောက်နေတဲ့ကောင်အပြင်ကိုပြန်ထွက်ပြီးတော့ acid ပါမယ် palmitic ဖြစ်သွားမယ်အဲဆိုရင် lipogenesis ကိုခေါ်မယ်အဲ့ lipogenesis ကိုမှကျွန်တော်တို့ကဘာပြန်ပြောင်းမလဲဆိုတော့ TAG ပြန်ပြောင်းမယ် TAG ဆိုတာ fat ကို store လုပ်ထားမှာပေါ့ TAG triacyl glycerol နော် triacyl glycerol ဆိုတော့ glycerol ဆိုတာကာဗွန်3လုံးပါတဲ့ကောင်တော့အဲ့ဒီမှာ acyl ဆိုရဲ fatty acid ရဲ့ fatty acid တွေကိုလာပြီးတော့ချိန်လိုက်ပါလို့လုပ်လိုက်နော်တော့ triacyl acyl တုံးခုချိန်တာလို့ triacyl glycerol ကာဗွန်3လုံးပါတဲ့ OH တွေက glycerol ဒါကြောင့်ခုန acyl-CoA နဲ့ဒီက glycerol နဲ့ပေါင်းမယ် TAG ဆိုတဲ့ကောင်ရမယ်အဲ့လောက်မရိုးရှင်းဘူးလို့အောက်မှာပြောထားဒီ case step ရှိတယ်နော်အဲဆိုရင်ဒါကဘယ်ကနေလဲဆိုတော့ glucose ကနေကျွန်တော် acetyl-CoA ရတယ် glucose ကနေ acetyl-CoA ရရင်အဲ့ acetyl-CoA ကို အစီအနေနဲ့ပြောင်းလို့ရမယ်ဆိုတာသိစေချင်တာအဲ့တော့ဘယ်အချိန်မှာလုပ်မလဲ feeding or fasting ဆိုရင် feeding အချိန်မှာလုပ်မယ်နော်စားပြီးွားရင် glucose တွေများအများကြီးပူစားလိုက်ရင်အဲ့ glucose တွေဘာဖြစ်သွားမလဲအစီအနေနဲ့ပြောင်းသွားမယ်နောက်တစ်ခုကအဲ့တော့ပြန်ဖြတ်မယ်ပေါ့နော် fast တဲ့အချိန်မှာ FAST-DIND နော်မစားဘဲနဲ့နေရင်တော့အစီတွေကိုကျွန်တော်တို့ပြန်ဖြတ်အောင် TAG တွေကို lipase ဆိုတဲ့ကောင်တွေနဲ့ဖြတ်တယ် lipase ဆိုတဲ့ကောင်တွေနဲ့ဖြတ်တယ် lipase ဆိုတဲ့ကောင်တွေနဲ့ဖြတ်တယ် TAG ကိုဖြတ်တော့ TAG lipase ပေါ့ TAG ကနေနော် TAG ကခုနပြောလို့ပဲကာဗွန်3လုံး acyl 3လုံး acyl ဒါဆိုရင် triacyl glycerol အလုံးဖြုတ်လိုက်ရင်ဒါကြီးကိုဖြုတ်လိုက်1 2 diacyl glycerol ဖြစ်သွားမှာပေါ့အဲ့တော့မှတစ်လုံးထပ်ဖြုတ်ရင် monoacyl glycerol ဖြစ်သွားမှာပေါ့အဲ့တော့ acyl တစ်လုံးပြုတ်သွားရင် FFA ထွက်လာနော်အဲ့ဒါဒီဘက်က monoacyl glycerol ကိုကြာနောက်ဆုံးကြမှာ monoacyl glycerol lipase နဲ့ဖြတ်လိုက်တယ်ဖြတ်လိုက်တော့ glycerol ထွက်လာမယ် FFA ထွက်လာမယ်အဲ့ FFA ကိုကျွန်တော်ဗာအဲ့တော့ဒါဒီခုနကပြော fasting ဆိုတဲ့အချိန်မှာနော်သမင်းမစားထားအောင်ဆိုရင်ထုတ်ပါပတ်လာတဲ့ခုနက fatty acid တွေရှိတယ်အဲ့ fatty acid တွေကိုကြာကျွန်တော်တို့ကဗာပြန်ပြောင်းလို့ရလဲဆိုတော့ acetyl-CoA ပြန်ပြောင်းလို့ရတယ် acetyl-CoA ပြန်ပြောင်းပြီးအဲ့ acetyl-CoA ကိုကြာတော့ energy အနေနဲ့ပြန်ပြောင်းမလား energy ဒါမှမဟုတ် glucose အနေနဲ့ပြန်ပြောင်းမလားစိုက်တယ်လို့ပြောင်းလို့ရတယ်နော်အဲ့ဒါတကယ်တော့ခုနကဟိုရှေ့ဝေးပဝေးပါပါဒီလိုပြန်ရောက်သွားတာ fatty acid ကို acetyl-CoA အဲ့ acetyl-CoA ဒီတဲကိုဝင် cycle တစ်ခုလုံးပြည့်ရင်တော့သူကဘာဖြစ်မှာ energy တွေဖြစ်သွားမှာပေါ့ပြည့်ချင်မဲ့မဲလိမ့်မှာပြန်ထွက်သွားရင် gluconeogenesis ပြန်ဖြစ်သွားမှာဒါပေမဲ့အဲ့လိုမဖြစ်ဘဲနဲ့အခုကဘာဖြစ်မလဲဆိုတော့ ketogenesis နော် ketogenesis ဆိုတာဘာလဲဆိုတော့ဒီအပေါ်မှာ one dish pathway ဆိုတာအပေါ်ကနေ acetyl-CoA ကနေပြီးတော့ fatty acid ကနေ acetyl-CoA တွေအများကြီးပြောင်းပြလိုက်တယ်။ဘာဖြစ်လဲဆိုတော့အရန် starvation အရန် bite စာလာတယ်။ဒါမို့ diabetes တွေမှာအဲ့လိုမျိုးဆိုအရန်ပြောင်းလိုက်ရင် ketone body တွေကအများကြီးပဲထွက်လာနိုင်တယ်တဲ့။ ketone body တွေအနေနဲ့ပြောင်းသွားမယ်။ဒီနှစ်ခုလုံးမဟုတ်တဲ့စားပတ်ဝေးတစ်ခုလည်းဝင်ပြီးတော့ ketone body တွေသွားမယ်။ဒီအချိန်မှာလဲဆိုရင်ခုနကဒီ fat ကနေ acetyl-CoA အများကြီးပြောင်းလိုက်တဲ့အချိန်ဒီမှာ
အဲ့ဒါဒီအခြေအနေတွေက for example starvation တွေ diabetes တွေနော်အဲ့လိုမျိုးတွေမှာဆိုရင် ketone body တွေအများကြီးပြောင်းသွားတယ် ketone body တွေဆိုတာ acetoacetate တို့ beta hydroxybutyrate တို့ acetone လို့ဆိုပြီးတော့ရှိတယ်သူတို့တွေကနောက်ဆုံး urine ထဲမှာပါလာတယ်ပေါ့နော်အဲ့ ketone body တွေကတွေးထဲမှာညားလာမယ်နောက်ဆုံး urine ထဲမှာပါလာလိမ့်မယ်ပြန်ပြီးတော့သူ့ကိုနောက်ကျောင်းလှလိုက်ရင်သူကဘာကောင်းလဲဆိုတော့ fatty ကောင်းတာတော့မဟုတ်ဘူး fatty acid ကနေသူကရောက်လာတာအဲ့ဒါကြောင့်နောက်ဆုံးကျအခုကြောင့် keto diet တွေဆိုပြီးတော့ပြောတာရှိရတယ် keto diet ဆိုတာလည်းကတော့ urine ထဲမှာ ketone ပါလာပြီဆိုရင်ပြန်ချိတ်လိုက်တော့မှဖြစ်သွားတယ်ခန္ဓာကိုယ်ထဲက fat တွေပြတ်နေပြီဆိုပြီးတော့ keto diet ဆိုပြီးတော့နော် urine ထဲမှာ ketone ပါလာတဲ့အထိနေကြရမယ်ပေါ့ဒါပေမဲ့အဲ့ဒါမကောင်းတဲ့အချက်ကတော့ဘာဖြစ်မှာလဲဆိုတော့ဒီ ketone body တွေအကုန်လုံးက ATE ဆိုတာ acid တွေနော် acid တွေဆိုတော့တွေးထဲမှာ acid တွေအရင်များလာရင် acidosis နဲ့အရင်သေသွားတတ်တယ်နော်အဲ့တော့မပိန်ခင်သေသွားတတ်တယ် keto diet လုပ်ရင်လည်းအဲ့တော့ it is encourage လုပ်ထားပါနော် keto diet ကိုအဲ့တော့အားလုံးတည်သွားတော့ပြန်ပြီးတော့ချုပ်လိုက်ရင်ဒီလိုလေးပြန်တွေ့မယ်နော်ကျွန်တော် glucose ရှိတယ်ဒီ dotted line တွေအကုန်လုံးက feeding လို့မှတ်လိုက်နော် glucose တွေကျွန်တော်ခန္ဓာကိုယ်ထဲရောက်လာရင်တချို့ glucose ဆိုကျွန်တော် glycogen အနေနဲ့သိမ်းတာရှိတယ်အပြာရောင် line မှာ dotted အပြာရောင် line တချို့ကြတော့ glycolysis ဆိုပြီးတော့ pyruvate ပြရင် energy တွေရလာမယ် energy တွေရမယ်အဲ့ဒါကိုဒီမှာ cycle လဲလိုက်တယ်နော်ဒီမှာ cycle ဒီ cycle လဲလိုက်တယ်ဆိုတာပါ AC cycle လိုက်တယ် energy တွေထွက်လာတယ်အော်ဒီဘက်အပြာဒေါ်တက်လိုက်နေပါတွားလို့ရတယ်အစီတိုင်းကိုယ်ကနေ fatty acid ပြောင်းလို့ရတယ်နော်ခုနကတော့ပြောလိုက်တဲ့ lipogenesis နဲ့အဲ့လောက်မှာအစီအနေနဲ့ TAG အနေနဲ့ store လုပ်ထားလို့ရတယ်အဲ့ဒါဒီ dotted line တွေအကုန်လုံးကကျွန်တော်တို့ feeding လုပ်နေတဲ့အချိန်မှာဆိုရင် dotted line တွေအကုန်ဖြစ်နေတယ်လို့စားလိုက်ပြီဆိုတာနဲ့ glucose တွေကို glycogen energy တွေနဲ့ပြောင်းမယ်ပိုနေတဲ့ glucose တွေကို glycogen ပြောင်းမယ်ပိုနေတဲ့ကောင်တွေကို fat တွေပြောင်းပြမယ်အဲ့ dotted line တွေအကုန်ပြန်ဖြတ်လိုက်ရင်ကျန်တဲ့ဟာပါပဲကျန်တယ်ဆိုတော့ဒီပါလေဘာအရောင်ပန်းရောင်လားပန်းရောင် line တွေပဲကျန်တယ်နော်အဲ့တော့တကယ်လို့ညာ fasting လုပ်တယ် fasting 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 ဆိုတာမစားဘူးမစားဘဲနဲ့နေအစီတွေအကုန်လုံးကဘာပြစ်ပုံလဲ glucose အစီတိုင်းကိုယ်ကြီးကနေပြီးတော့ energy ပြန်ရအောင်လုပ်ရင်လုပ်မယ်ဒါပေမဲ့တချို့အစီတိုင်းကိုယ်ကြီးတွေက ketone body ဖြစ်သွားတာမျိုးရှိမယ် ketone body ဖြစ်သွားတာရှိမယ်ပြီးတော့ gluconeogenesis other amino acid တွေ non carbohydrate source ကနေပြီးတော့ glucose အနေနဲ့ပြန်ဖြစ်သွားအောင်လုပ်ကြမယ် gluconeogenesis ဖြစ်လာမယ် fasting အချိန်မှာ C တွေ breakdown များလာမယ် ketogenesis ketone body formation တွေဖြစ်လာမယ်အဲ့ဒါဆိုရင်အဲ့ဒါတွေပြန်တည်သွားရင်ကျွန်တော်ပြန်ပြီးတော့ပြောလို့ရပြီပေါ့နော်ဒီနေ့ topic ရဲ့ glucose homeostasis ကျွန်တော်တို့က fasting ဆိုတာဘာမှမစားထားဘူးပေါ့နော်တညလုံးညအိတ်သွားတယ်တညလုံးဘာမှမစားထားပဲမနက်နိုးလာရဆိုတာဆို fasting ပြောလို့ရအောင်အဲ့ဒါဆိုရင်သူ့ရဲ့ normal က 3.5 ကနေ5 millimole per liter ဒီမှာရှိမယ် normal လူဆိုရင်ထမင်းစားပြီးဝိုင်းဒီလောက်နည်းနည်းတက်တယ်တဲ့ဒီလောက်လေးတက်ပြီးဝါပြီးတော့ within 2 hours မှာ fasting level ကိုပြန်ရောက်သွားတယ်ဒါကြောင့်နောက်ပိုင်းကျတော့ကျွန်တော် OGTT ဆိုပြီးတော့2 hour blood glucose ကိုတိုင်းလို့ normal ပြန်မရဘူးဆိုရင် diabetes ဖြစ်တော့မယ် diabetes ဖြစ်နေပြီပေါ့နော်2 value ကိုတိုက်ပြီးတော့ဘာဖြစ်လို့လဲဆိုတော့ normal physiology အရဆိုရင် fasting glucose 2.5 to 5.5 ကစားပြီးွားပြီးရင်ခဏတော့တက်မယ် 5.5 to 9 လောက်တိတော့တက်မယ်ဒါပေမဲ့ within 2 hours အတွင်းမှာပြန်ပြီးတော့ကြာမယ် within 2 hours အတွင်းမှာပြန်မကြာဘူးဆိုရင်ဒါ diabetes ဖြစ်နေပြီလို့နော်အဲ့တော့ glucose က normal မဟုတ်ဘူးအရင်များနေပြီပေါ့နော် above 20 ဆိုတာတော်တော်များတယ်နော် above 20ဆိုရင်ဟိုဟာ hyper osmotic ဖြစ်တော့နော် hyper osmotic and ketotic ပုံမှာတော့ဖြစ်တော့အဲ့ဒါဆိုဘာတွေရှိလဲပေါ့အဲ့လောက်များနေပြီဆိုရင်ခုနပြောတဲ့အတိုင်းပဲ glucose ဆိုတဲ့ပစ္စည်းကအရင် osmotically active နော် osmotically active ဆိုတော့သူကဘာလုပ်လဲဆိုတော့ရေတွေဆွဲလိုက်မယ်ရေတွေဆွဲလိုက်တဲ့အချိန်မှာသူကဆဲတဲ့ကရေတွေကို
သူကတွေးထဲကိုရအောင်ဆွဲလိုက်တာပေါ့ဘာဖြစ်လို့ hyperglycemia ဆိုတာတွေးထဲမှာ glucose များနေတာအဲ့တော့တွေးထဲမှာ osmotically active ဖြစ်နေလေအဲ့တော့ cell တွေကဟာတွေကိုသူကတွေးထဲရအောင်ဆွဲလိုက်တယ်အဲ့တော့ဘာဖြစ်သွားလဲဆိုတော့ cell တော်တော်များ dehydrated ဖြစ်သွားမယ် brain ဘက်ကိုပြန်ကြည့်ရင်လည်း brain ထဲမှာဘာဖြစ်သွားလဲဆိုတော့ dehydrated cell တွေဖြစ်ကုန်တော့ cerebral shrink ဖြစ်သွားမှာပေါ့နော် brain တွေက shrink ဖြစ်ကိုမာတွေဆက်ပြီးတော့ဖြစ်သွားတယ်ကိုမာတွေအထိဆက်ဖြစ်သွားတယ်ဒါကြောင့် osmotically affect ကနေနောက်ဆုံးကိုမာဖြစ်သွားတာပေါ့ကိုမာနောက်တစ်ခုက protein glycation ကသူက glucose တွေများလိုက် glucose တွေက protein တွေကိုတွားပြီးပေါင်းတယ် example ကတော့ hemoglobin ပေါ့ hemoglobin ဆိုတဲ့ protein ကိုတွားပေါင်းလိုက်ရင် glycated hemoglobin HbA1c တွေဖြစ်သွားမှာအဲ့ဒါတွေကိုကျွန်တော်တို့ကစစ်ပြီးတော့သူ3လအတွင်းထဲမှာ control ကောင်းလားမကောင်းလားကြည့်လို့ရတယ်ဒါပေမဲ့ on the other hand မှာကျတော့အဲ့ဒီ protein glycation တွေက renal တွေကိုပြတ်တယ် neuro တွေကိုပြတ်တယ် retinopathy အဲ့ဒီဟာတွေရဲ့ basic pathology ကဒီ protein glycation တွေပေါ့နော်ဖြစ်တဲ့မြ protein တွေအကုန်လုံးပဲ glucose လိုက်ပေါင်းပြီးတော့ protein glycation လောက်သွားတော့ organ တွေပါပြတ်လာနောက်ဆုံး number 3 ကကျတော့သူတို့တွေကတဲ့ ROS လောက်တက်တယ် reactive oxygen species reactive oxygen species တွေထွက်လာရင်အဲ့ဒီ reactive oxygen species ကသူ့နာမည်အတိုင်း reactive ဖြစ်တော့ organ တွေကိုသူကလိုက်ပြီးတော့ဒုက္ခပေးလို့ရတယ်ပေါ့အဲ့တော့အဲ့ဒါဒီကြောင့် hyperglycemia becomes harmful အဲ့တော့ကျွန်တော် hyperglycemia ဖြစ်လို့မရဘူးနော် hyperglycemia ဖြစ်နေရင် normal ဖြစ်အောင်ပြန်ပြီးတော့သုံးရမယ်အရင်များသွားရင်ဒီ effect တွေကြောင့်ခန္ဓာကိုယ်လူမှာယောဂါတွေဖြစ်လာလိမ့်မယ်ကတော့အဲ့တော့များတာပြောဖို့ကတော့နည်းတယ်ပေါ့နော်နည်းပဲဆိုရင်မဲ့အတွက်ဒီမှာ event တွေ prolonged starvation ပေါ့အကြာကြီးပဲ bite စာအောင်နေမယ်ဒါမှမဟုတ်လေပြပြထက်တဲ့အားကစားတွေလှုပ်လိုက်ရင်တောင်မှ body ရတဲ့ blood glucose ကိုသွေးထဲမှာရှိတဲ့ glucose ကို 3.5 maintain လုပ်ပေးထားတယ်တဲ့ဘာဖြစ်လို့လဲတဲ့အဲ့ဒါလေးဖြေပေးပါဦးliver give blood glucose to blood glycogenolysis တွေလုပ်တယ်နော်ဟိုကနှစ်ခုကကျွန်တော် how ပေါ့နော် how ဘယ်လိုလုပ်လိုက်တာလဲဆိုတာအခုက why ကိုမြင်ဘာဖြစ်လို့လဲဘာဖြစ်လို့သွေးထဲက glucose က 3.5 maintain လုပ်ထားတယ်ပေါ့ why ဆိုတဲ့ဒီကုန်း brain cell ချက်ရမှာဆိုလို့ပါနော်ဟုတ်တယ်အဲ့ရမှန်တယ်အဲ့တော့နော်ဒါလို့အဲ့အတိုင်း 3.5 ကို maintain မလုပ်ထားနိုင်ဘူးဆိုရင် brain က glucose ပဲတူတုတ်တက်ပါတယ်အဲကြောင့်အဲ့လိုမျိုး maintain မလုပ်ထားဘူး glucose ကတော်တော်နည်းသွားမယ်ဆိုရင်တေသွားမယ်အောက်မှာ result ကတေမယ်ဒီတေသွားမယ်ဘာဖြစ်လဲဆိုတော့ပြန်စဉ်းစားတော့ဒီလို concept တွေရှိတယ် hypoglycemia ဘာဖြစ်လို့ prevent လုပ်ရမလဲဆိုတော့ diabetic က brain ဆိုတဲ့ပစ္စည်းက brain ဆိုတာအရေးတန်း glucose ပဲတူတုံးတက်တယ်သွေးထဲမှာ glucose နည်းသွားတယ် hypoglycemia ဖြစ်ရင် brain ကိုယ်တိုင်ကလည်း glucose ကိုမတုံးနိုင်တော့ဘူးဒါဆိုရင် brain အတွက်ကျတော့ neuroglycopenia ဖြစ်သွားမယ်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့က brain ကခုနကပြောတော့ပဲအလုပ်တွေမလုပ်နိုင်တော့ဘူး unconscious တွေဖြစ်လာမယ် brain damage ဖြစ်လာမယ်နောက်ဆုံး death ဖြစ်နိုင်နောက်နံပါတ်2ကကြတော့ glucose ကိုမြဲလို့ချင်း liver glycogen ရှိတယ်ပေါ့အဲ့ခုဖြစ်ရင် liver glycogen က glucose အနေနဲ့ immediately ပေးလို့ရမယ်နံပါတ်3ကတဲ့ fat တွေကိုသူမတုံးတက်ဘူးเนาะ fat ကတကယ်တော့ခုန acetyl-CoA ကနေ energy တန်းပြီးတော့ပေးလို့ရတယ်ဒါပေမဲ့ brain ဆိုတဲ့အဲ့ဒီ fat ကပြန်စဉ်းစားကြည့်ရင် fat က insoluble in water လေအဲ့တော့သူကတွေးထဲမှာတွားရင်သူကတစ်ခုခုနဲ့ဘောင်းပြီးတွားတာအဲ့တော့သူ့ပစ္စည်းကအရန်ကိုကြီးလွန်းတယ်ကြီးလွန်းတော့အဲ့ fat နဲ့ fat ကဘာဖြစ်သွားလဲဆိုတော့ it cannot cross the blood brain barrier เนาะကျွန်တော်တို့ရဲ့ brain နဲ့တွေးထဲမှာခံထားတဲ့ blood brain barrier ကိုမဖြတ်နိုင်ဘူးဆိုရင်တုံးလို့မရဘူးအဲ့တော့ဒါကြောင့် brain က fatty acid ကိုလည်းသူကတုံးလို့မရပြန် number 4ကျတော့ဗာပြောလဲဆို brain can use ketone body as fuel ပေါ့နော်နောက်တစ်ခုကျ brain ကအဲ့ဒါကို fatty acid တော့တုံးလို့မရဘူးခုနကကျွန်တော်တို့ထွက်လာတဲ့ ketone body ဆိုတော့
သုံးနိုင်တယ်အဲ့တော့ဒီမှာကြည့်လိုက်ရင် brain သုံးနိုင်တာ glucose သုံးလို့ရတယ် ketone သုံးလို့ရတယ် number 5ကတော့တကယ်တော့မာဆယ်ရဲ့ other tissue က glucose ကိုပြောင်းလို့ရတယ်ဆိုတာ gluconeogenesis ကိုပြောထားတာမာဆယ်ရဲ့ other tissue ဆိုတာ carbohydrate မဟုတ်တဲ့ source တွေအဲ့ဒီကနေ glucose ပြောင်းပြီးတော့ hypoglycemia ကို prevent လုပ်လို့ရတယ်အဲ့တော့မှအခုကြတော့မှ how ဆိုတဲ့ question how ဆိုတဲ့ question ကြတော့ခုနကဖြစ်လို့ပဲเนาะ glycogen ကနေ glucose တွေပြန်ပြောင်းမယ်ဆိုတာဒီ how ဆိုတဲ့အောက်မှာပါမှာပေါ့အဲ့တော့နောက်ဆုံးဒါလေးခုနကကျွန်တော်စားလိုက်တယ်ဒီမှာဒီ sandwich စားနေတယ် sandwich စားလိုက်တော့အဲ့မှာဘာဖြစ်သွားလဲ absorptive phase 1တဲ့เนาะ absorptive phase ဆိုတော့စားလိုက်တဲ့မြားတွေးထဲက glucose ညားလာပြီမှာအဝါရောင်နဲ့ပြထားတာအဲ့လဲဆိုရင် glucose တွေပေါ့နော်တွေးထဲမှာ glucose ညားလာတယ်ဒါကြောင့် phase 1ဒါ phase 1 absorptive phase ပေါ့နော်စားပြီးချင်းမှာတင်သူကတွေးထဲမှာ glucose တက်လာမယ် phase 1 origin of blood glucose ကအပြင်ရမယ်အဲ့ဆိုရှိတဲ့မြ tissue တွေအကုန်လုံးကတုံးလို့ရမယ် glucose ကိုပဲအဲ့တော့ major fuel of brain ကပါလဲဆိုရင် glucose ဒီအချိန်မှာဆိုရင်ဒီမှာစားနေတော့အများကြီးပဲဖြစ်နေတယ်ဒါတွေတုံညနဲ့3နာရီလောက်လဲကြာပါတော့3နာရီလောက်လဲကြာပါဘာဖြစ်ပြီလဲဆိုတော့ post absorptive phase ကိုရောက်သွားပြီနော် post absorptive phase ကိုရောက်သွားပြီ post absorptive phase ကိုရောက်သွားပြီဆိုရင်တွေးထဲမှာကျွန်တော်စားထားတဲ့ glucose level မရှိတော့အဝါရောင်ဆိုတာပျောက်သွားပြီအဝါရောင်ဖြစ်အဲ့တော့ဘာလို့စသုံးရလဲဆိုတော့ခုနရထားတဲ့ glycogen တွေပေါ့ဒီ glycogen တွေဘယ်ရရမလဲဆိုတော့ဒီမှာစားထားတဲ့အဝါတုံးတွေကတွေးထဲမှာနေဝါးလေး liver to glycogen ပြောင်းပြီးတော့ store လုပ်လေးပဲနော်အဲ့တော့မရှိတော့တဲ့အချိန်မှာ liver နေပြီးတော့ glycogen တွေကိုပြန်ဖြုတ်ပြီးတော့တွေးထဲက glucose တွေကိုပြာရောင်တွေပြန်တက်လာအောင်လုပ်ပါတယ်။ဒါကြောင့် phase 2ရောက်သွားရင် glycogen ဖြစ်သွားမယ်။ဒါပေမဲ့ glycogen 2က limited ပဲနော် limited ဖြစ်တဲ့အတွက်ကြောင့်တစ်ချိန်ကြာတော့ဖြည်းဖြည်းပြန်ကျလာတဲ့အချိန်မှာနောက်ထပ်အနီရောင်လေးတွေထပ်လိုက်လာတယ်။အနီရောင်ကျတော့ဘယ်ကနေလဲဆိုတော့ protein တွေနော် amino acid တွေကနေပြီးတော့ဘာလုပ်လိုက်ရလဲဆိုတော့ gluconeogenesis လုပ်လိုက်တာ။ other protein ကနေပြီးတော့ထုတ်လာတဲ့တွေးတွေက glucose level အောင်လို့ဖို့ဒါတွေလုပ်လိုက်လဲဆိုတော့ hepatic gluconeogenesis တွေလုပ်လိုက်တယ်အဲ့တော့ other tissue တွေကပါတယ်လဲဆိုတော့ glucose တွေကိုတုံးတယ်ပေါ့နော်အဲ့တော့ liver ကတော့ fat ကရတဲ့ဟာပဲတုံးပေါ့တခြားကောင်တွေအကုန်လုံးတုံးကြမယ် muscle တို့ adipose tissue ကတော့ diminish rate ပေါ့တခြားကောင်တွေထက်နေပြီးတုံးအဓိက brain ကအဲ့အချိန်မှာတွေးထဲမှာ glucose ပေါင်းတုံးလဲဆိုရင်တွေးထဲမှာရှိတဲ့ glucose ကိုတုံးလို့ရနေတယ်ဒီ post absorptive phase 2ပေါ့နော် phase 2ရဲ့ရောက်သွားတယ်phase 3ဆိုတာ early starvation ဆိုတာပြန်ကြည့်ရပေါ့နော်။ကျွန်တော်နေ့လယ်12နာရီမှာဒီလိုထမင်းစားတယ်ဆိုရင်16ဆိုတော့ဘယ်လောက်တော့ဖြစ်သွားလဲ။တော့နေ့လယ်12မှာစားထားရင်ည12အထိမစားဘဲနဲ့နေလားပေါ့နော်။အဲ့ဒါဆိုရင်ဘာဖြစ်သွားမလဲ။ early starvation နဲ့တဖြည်းဖြည်းဝင်သွားပြီဖြစ်တယ်နော်။နေ့လယ်12မှာစားပြီးည12လောက်ရှိလုံးဝမစားဝဲနဲ့ day line early starvation ဘာမှမဟုတ်လေနောက်တဲ့ example ကကြတော့ဟာလေ early dinner စားတယ်ပေါ့ညနေ9နာရီလောက်စားထားတယ်ဆိုရင်7နာရီပေါင်းလိုက်ရင်မနက်9နာရီလောက်ရောက်ပြီလေညနေ9နာရီလောက်ညစာစားပြီးတော့ညလုံးဘာမှမစားထားဘူးဆိုရင်လည်းမနက်ပိုင်းလည်း no ပေါ့ early starvation ရောက်သွားပြီ early starvation မှာဆိုရင်တွေ့တာအဲ့မှာ glycogen 2ကတဖြည်းဖြည်းနဲ့ကုန်တော့မယ်ဆိုရင်ကျွန်တော်ကဘာလုပ်လဲဆက်ပြီးတော့ glycogen ကိုဖြတ်ပြီးတော့သုံးလို့ရတယ်တော့ phase 3မှာ hepatic glycogen တဲသုံးတယ်ဒါပေမဲ့အဓိကသုံးတာအပေါ်ရောက်သွားတွေ့လား protein ကနေပြီးတော့ glucose တွေအဓိကသုံးနေပြီ protein ကနေပြီး glucose တွေအဓိကထုတ်လာတယ်တွေးတဲ့က glucose ကို maintain လုပ်ပြီအဲ့အချိန်ထိလဲကျွန်တော်တို့ရဲ့ brain ရဲ့အဓိက fuel က glucose ပဲနော်အဲ့တော့ up to ဘယ်လောက်အထိလဲဆိုတော့32 hours လောက်ထိနော်အဲ့တော့အဲ့မှာလေ32 or 28 hours လောက်ဆိုရင် glycogen store ကလုံးဝကုန်နော်28ဆိုတော့တရက်အကျော်ပေါ့နော်တရက်ကျော်လောက်ဆိုရင် glycogen store ကလုံးဝကုန်သွားပြီ glycogen store က28 hour 32 hour လောက်ကြားမှာဆိုတော့လုံးဝကုန်သွားပြီအဲ့တော့နောက်ပိုင်းဒီပါပဲကျန်တော့လေ protein ကရမယ် glucose တွေပဲကျွန်တော်တို့ပြီးပို့ချင်ပါတယ်အဲ့တော့ကျွန်တော်တို့က phase 4တဲ့ဆက်ဝင်နေတယ်အဲ့ဒါကိုတော့မစားသေးပဲနဲ့ဆက်နေတယ်ပေါ့နော်အဲ့တော့ intermediate
intermediate starvation တွေကိုဝင်သွားမယ်နော် intermediate starvation ဆိုတာဒီမှာဆိုရင်2ရက်4ရက်8ရက်12ရက်16ရက်လောက်ထိကိုသူကမစားဘဲနဲ့နေတယ်ပေါ့အဲ့ဒါဆိုရင်ဘာလုပ်ရလဲ gluconeogenesis ပဲကျန်တော့တာ origin of blood glucose က gluconeogenesis ပဲဖြစ်သွားပြီလောက်တက်တဲ့နေရာနှစ်ခုရှိရနော်အဲ့အချိန်ကြာမှပြောတာ renal က gluconeogenesis ကစပြီးတော့ပါ hepatic ရော renal ရော gluconeogenesis လောက်လာတယ်အဲ့မှာကျတော့အဲ့တော့ဆိုတွေးတဲ့ glucose ကအများကြီးမရတော့ gluconeogenesis ပဲလုပ်နေတော့အဲ့တော့ဘာပါလာလဲဆိုတော့ ketone body လောက်တာပါလာမှာပေါ့နော် ketogenesis ဒီထဲမှာတော့တွေ့တော့လို့နော်နောက်ဆုံးအဲ့အချိန်မှာဆို brain ကဘာသုံးရလဲ glucose လည်းတုံးမယ် ketone body လည်းစတုံးရပြီဘယ်လိုဆိုတော့မလောက်လို့နော်ခုန glucose တွေတုံးအောင် 3.5 အောက်ရောက်သွားရင်သေသွားနိုင်တယ်နော်အဲ့တော့အလွယ်ကကျတော့4လို့မှတ်ထားလို့ရတယ်နော် glucose hypoglycemia ပဲအချိန်ရမှာလဲဆိုရင်4 is the floor 4 is the floor ဆိုတာ4အောက်ရောက်သွားပြီဆိုကျွန်တော်တို့ hypo ဖြစ်သွားပြီ hypo ဖြစ်သွားပြီဖြစ်တဲ့အတွက်ကြောင့်တကယ်လို့များ conscious ကောင်းနေသေးတယ် conscious ကောင်းနေသေးတယ်တတိယနေသေးတယ်ဆိုအချို့အမြန်ကျွေးပေါ့တကယ်လို့ conscious မကောင်းတော့ unconscious နဲ့ပုံမှန်ဖြစ်နေပြီဆိုရင်တော့ dextrose တွေပဲဖြစ်ဖြစ် sounds အမြန်ချိတ်ပေါ့ဒါမှမဟုတ် glucose တွေပေးမဟုတ်ရင် glucagon တွေလည်းပေးလို့ရတယ်နော်အခုကဒါ phase 4 ရောက်သွားပြီ phase 4ကရင်နောက်ဆုံးဘယ်ကိုဆက်သွားလဲဆိုတော့ phase 5အဲ့တော့ထမင်းမစားပဲဆက်နေလို့ရတယ်လားဆိုနေလို့ရသေးတယ်ကျွန်တော်တို့မှာရှိတဲ့ protein တွေကဆက်ပြီးတော့ gluconeogenesis နဲ့တွေးထရ glucose ဖြစ်အောင်လုပ်မယ်။အဲ့မှာ default tissue တွေက store လုပ်ထားမယ်ဆိုရင် ketone body တွေနဲ့ပြောင်းပြီးတော့ brain အတွက် energy ပေးမယ်ပေါ့။ဆိုတော့ phase 5ဆိုရင်ကျွန်တော်တို့ဘာဖြစ်သွားလဲဆိုတော့ ketone body တွေ glucose တွေက ketone body become the major fuel of brain ပေါ့နော်။အဲ့တော့သူကအပေါ်တောင်ပြန်ရောက်သွားပြီ။ ketone body က glucose ထက်တောင်မှသူကပို့ပြီးတုံးလာတယ်တော့ဒါကလုံးဝမစားဘဲနဲ့နေရင် phase 1ကနေ phase 5 ထိဆိုရင်ခဏရရှိတယ်။လက်ပေါင်း40အထိနေလို့ရတယ်နော်။လက်ပေါင်း40အထိနေလို့ရတယ်။အဲ့ဒါကို phase 5 phase နဲ့လို့ပြောတာပေါ့နော်။နံပါတ်1ကတော့စားထားတယ်နောက်ဆုံးစားထားတဲ့အချိန် absorptive phase မှာဆိုရင်တွေးထဲက glucose တွေများလာမယ်။ phase 2 post absorptive ဆိုရင် glycogen ကိုကျွန်တော်တို့စတုံးမယ်။ phase 3ဆိုရင် gluconeogenesis နော် glycogen store ကကုန်ခံနေလာပြီအဲ့တော့ gluconeogenesis မှာလိုက်ပါလာမယ် stage 4ဆိုတာ2ရက်4ရက်6ရက်နော်16ရက်လောက်အထိဆိုရင် gluconeogenesis တွေစပြီးတော့ဖြစ်လာမယ်အဲ့ဒီအချိန်မှာစပြီးဖြစ်လာမှာတော့ဖြစ်နေပြီပေါ့အဲ့မှာ ketone body တွေပါသုံးဖို့ ketogenesis တွေဖြစ်လာမယ်နောက်ဆုံး prolonged starvation မှာ ketone body တွေအဓိကသုံးမယ်အဲ့ဒါဆိုရင်ချက်ပေါင်း40ဖြစ်သွားမယ်ပေါ့ဒါဆိုရင်ဒီမေးခွန်းလေးရဲ့အဖြေကဘယ်လောက်လဲဆိုရင်တော့40နော်အသက်40လောက်ထိကျွန်တော်အသက်40ရပ်ပေါင်း40လောက်ထိကျွန်တော်တို့နေနိုင်မယ်တဲ့နော်အနက်အနေနဲ့နေမယ်ဆိုရင်ဘာမှမစားဘဲနဲ့ဒါဆိုရင်ဒါကကျွန်တော် reference ယူထားတဲ့အားလေးပါကျေးဇူးတင်ပါတယ်